You only call me on the weekends when you're out and about. Only chasing highs, you need me. He brings me flowers on a Tuesday. He gives me good love and something that I never thought existed. I know what I need, ain't gonna lie. I know what I want, speaking my mind now. A queen needs a king to be by her side. ကနေပြီးတော့ကျေးဇူးပါတယ်ဆယ်စုနှစ်အသက်ပါ2010ရာနေ2019ထိကတော့ပြီးတော့ပြီအဲ့တော့2020အစပါနော်အဲ့ဒီနေရာပြီးကျေးဇူးပါတယ်တောင်မောကနေကျေးဇူးတာဖြစ်ပါတယ်အားလုံးပဲကျန်းမာချမ်းသာပါစေ2020မှာစင်ပြေပါစေဖြစ်ချင်တာတွေလည်းဖြစ်ကြရပါစေလို့ကျွန်တော်ဆက်ပြီးရိုက်လိုက်ပါအောင်မယ်ဒါGive me. I know what I need. Ain't gonna lie. I know what I want. Stick in my mind now. A queen needs a king to be by her side. အကကျွန်တော်တို့နေတဲ့တန်ပါအဲတန်အားကျွန်တော်အလေးခံပြီးတည်ခဲ့တဲ့မိအိမ်ပါတခြားတန်တွေပြပါမယ်မိအိမ်မရှိပါဘူးကျွန်တော်တို့တန်ပဲမိအိမ်ရှိတာအဲ့တော့ကျွန်တော်လေးတည်ခဲ့တာပါတူတူတည်ခဲ့တာအဲ့ကျွန်တော်လေးတည်ခဲ့တာပါဟဲ့ဒီကျွန်တော်ဟဲ့ကျွန်တော်ဒီကျွန်တော်ဟာဆိုကျွန်တော်တောင်ပေါ်တက်ရမယ်ဆိုတော့ဝေး45မိနစ်တနားရီလောက်ဒီအမြင့်လေးကိုယ့်ကိုလမ်းလျှောက်ပြီးတက်ရမယ်ဆိုတော့ကျွန်တော်ပစ္စည်းအများကြီးတော့မတည်ခဲ့ပါဘူး။အဆိုးဆလောက်လိုတဲ့ဟာလေးတွေပဲတည်ခဲ့ပါဥမာပြီးကျွန်တော်အသေးလေးတွေပဲတည်ခဲ့ပါဘူး။ဒါမျိုးကျွန်တော်ရဲ့ monopos monopos အသေးလေးကျွန်တော်တည်ခဲ့ပါတယ်။တိတ်မကြည့်တိတ်မလေးပါဘူး။တိတ်မလေးပါဘူး။ဘယ်သူတည်ပေးရလဲ။ပြီးတော့ကျွန်တော်ရဲ့ကျွန်တော်ရဲ့ stabilizer ကျွန်တော်တည်ခဲ့ပါတယ်။ဒါလည်းတော့တိတ်မရှိသေးပါဘူး။ပြီးတော့တော့တည်ခဲ့တာရှိပါသေးတယ်ကျွန်တော်ထင်တယ်တောင်ပေါ် tracking တက်တဲ့နေရာမှာတည်မဲ့သူအများကြီးရှိမယ်လို့မထင်တဲ့အရာတကူကျွန်တော်တည်ခဲ့ပါဘူးကိုတော့မသိကျွန်တော် laptop လည်းတည်ခဲ့ပါတယ်ဒီမှာတည်မှာမဟုတ်ပါဘူးကျွန်တော်ပဲတည်တယ်သူများကြီးကအစားတော့တည်နော်အပေါ်မှာစားဖို့တောက်ဖို့ဆိုပြီးတော့ခေါက်ကိုစားဖို့တောက်ဖို့ဘာမှမရှိဘူးဘာမှစားရပါအဲ့မီးပုံပဲသွားမှာပါကျွန်တော်မီးပုံပဲကျွန်တော်ကင်မရာကြီးရဲအများကြီးမသွားတော့ပါကျွန်တော်ဆိုဆလောက်လေးပဲယူတော့ဘီဘုံဘွယ်လူရဘယ်ကမီဒီယာလာလဲချင်းဒီညနေတုန်းကကျွန်တော်တို့ဆန်းဆက်မှာ golden hour နဲ့သွားရိုက်ဖို့စဉ်းစားပါသေးတယ်ဒါပေမဲ့ golden hour ကရှိတော့ရှိပါတယ်ဒါပေမဲ့တောင်ကုန်းပေါ်ပြန်တက်ရမယ်ဆိုတော့ကျွန်တော်မတက်ဖြစ်တော့ပါဒီနားမှာရှိရနေရလေးတွေပဲပတ်ပြီးရောရိုက်လိုက်မနေ့ပြန်တော့မနေ့စောရီထားမယ်မနေ့စောရီထားပြီးတော့အဲစီကလကိုကြည့်မယ်စီကလကိုကြည့်မယ်ပြီးတော့ကျွန်တော်တို့အတိမ်ပဲလေးကြည့်မယ်ပြီးတော့ဟို golden hour နည်းနည်းအဲ့ရွှေရောင်လေးနေစားထွက်ထွက်ချင်းမှာအဲ့ရွှေရောင်လေးနဲ့အဲ့ဖြင့် portrait လေးကြရင်တော့အလှပါပါတောင်ပေါ်ရောက်နေတာဖြစ်ပါတယ်9နာရီ6နာရီလောက်တော့ရှိပါပြီဆန်းဆက်တော့မမီလိုက်ပါဆန်းဆက်ကကိုရဲအာဝါလည်းတိတ်မရလိုက်ပါဟုတ်ပါကောင်းပါလားဒါမှမဟုတ်တော့ဒီရှိလာတော့လာပါတယ်ဒီနေ့တော့ကျွန်တော်တို့
ဟိုဟာမရှိပါဘူးဒီတိမ်ပင်လဲဆိုတဲ့ဟာမျိုးမတွေ့ရပါဘူးနည်းညူနည်းနည်းပဲညူနည်းနည်းပဲတွေ့ရပါတယ်ဒီမှာမနေ့စောင်းကြီးတွေ့ရမယ်ထင်ပါတယ်တွေ့ရရင်တော့လာကြုံနဲ့တော့